လူတွေကိုအချင်းချင်းခတ်ခွာခွာနေဖို့နိုင်ငံရေးသမားတွေနဲ့သိပ္ပံပညာရှင်တွေအပြင်အနုပညာရှင်တွေနဲ့နာမည်ကြီးပုဂ္ဂိုလ်တွေကပါတိုက်တွန်းနေကြပါတယ်။အဲ့ဒီလက်မခံနဲ့သူများအိမ်သွားမလဲနဲ့စားတောက်ဆိုင်ပါတီအရက်ဆိုင်ကလပ်အကစားပွဲတွေမသွားကြဖို့ပြောနေပါတယ်။အိမ်ကနေအလုပ်လုပ်လို့ရရင်လုပ်ပါဒီလိုလုံနိုင်အောင်အထက်လူကြီးကအကူအညီပေးဖို့အစိုးရကညွှန်ကြားထားပါတယ်။တကယ်လို့မဖြစ်မနေအလုပ်ဆင်းရမယ်ဆိုရင်လေလူကြက်ချိန်ကိုရှောင်ပါအပြင်ထွက်ဖို့ဆိုတာကကျန်းမာရေးအတွက်လမ်းထွက်လျှောက်ဖို့နဲ့မရှိမဖြစ်လိုအပ်တာတွေထွက်ဝယ်ဖို့ပဲလုပ်ပါဒါပေမဲ့လူတွေနဲ့အနည်းဆုံး2မီတာအကွာမှာနေဖို့လိုပါတယ်တယောက်နဲ့တယောက်မထိနိုင်လောက်တဲ့ခမန်းကြီးတပြက်စီးတစ်ချောင်းစာလောက်အဝေးမှာနေရင်အတော်လောက်ပါပဲအခုချိန်မှာဒီလိုခက်ခွာခွာနေဖို့အလိုအပ်ဆုံးသူတွေကအသက်80ကျော်သူတွေယောဂအခန်းရှိသူတွေနဲ့ကိုယ်ဝန်သေးတွေပါဒါပေမဲ့တကယ်တမ်းမှာဗိုင်းရပ်စ်ပိုးမပြတ်အောင်နဲ့ဆေးရုံဆေးကန်းတွေအပေါ်ဖိအားတွေရော့ကြအောင်လုပ်ဖို့ကလူတိုင်းရဲ့တာဝန်ပါတခြားလူတွေနဲ့အထီးတွေ့ကူးလူဆက်ဆံမှုတွေသာကန့်သတ်လိုက်ရင်ဗိုင်းရပ်စ်ပိုးပြန့်နှံ့မှုကလည်းရော့ကြသွားနိုင်ပါရဲ့ရှင်